ဒါလီဇော်ပါဒီကနေ့ဇူလိုင်လ24ရက်နေ့နရီဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ AA နဲ့ ASA တို့ဘူတိတော်မျိုးနဲ့အထေကတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေနားကိုစစ်ကောင်စီတပ်ကအင်အားရာနဲ့ရှိဖြစ်တည်နေတဲ့သတင်းရခိုင်ပြည်နယ်အထက်မှာစစ်ကောင်စီတပ်ကလက်နက်ဆန်သက်ပစ်ခတ်တာတွေကိုတိုးပြီးလုဆောင်လာနေလို့ဒေသခံတွေစိုးရိမ်ထိတ်လန့်နေတဲ့သတင်းကိုချင်းမီကိုစီယာတို့အပါအဝင်၄ယောက်တို့ကိုစစ်ကောင်စီကကျိုးပေးတပ်ဖြတ်ခဲ့တာတနည်းပြည့်အထေအမှတ်အဖြစ်ရန်ကုန်မြို့ကလူငယ်အဖွဲ့တွေဆန္ဒထုတ်ဖော်ခဲ့တဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ဘူတိတော်မျိုးနယ်အထက်ရခိုင်တပ်တော် AA နဲ့အာရကန်ရိုဟင်ဂျာကေတင်ရဲတပ်မတော် ASA တို့ဇူလိုင်လ18ရက်နေ့နဲ့19ရက်နေ့တွေကတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေအနားကိုစစ်ကောင်စီတပ်တွေအင်အားရာနဲ့ရှိဖြစ်တင်းနေတယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကစစ်ကောင်စီတပ်ရဲ့ကန်ထိုးရီရင်တစည်းဟာဘူတိတော်စိတ်ကန်းကိုစိတ်ကက်လာခဲ့တယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်အဲ့ဒီနေရာမှာပဲကန်ထုတ်ရည်ရင်ဘော်ကနေအင်အား100ကျော်ပါတဲ့စစ်ကောင်စီတပ်သားတွေဟာကာလီစည်းဘော်ကနေရိတ်ခါနဲ့လက်နက်အဖြစ်စုံတွေတင်ဆောင်ပြီးတပိတ်တောင်၊ကင်းရှောင်း၊စီညင်ပြား၊ငပြိုရှောင်း၊ဖယုံရှောင်းစတဲ့ဖက်တွေကိုအင်အားဖြည့်တင်လာခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။မယူတောင်မှအာစာတပ်တွေခြေကုပ်ယူဖို့ကြိုးစားနေတာကိုဒေသခံတွေကသူတို့လုံခြုံရေးစိုးရိမ်လို့စစ်ကောင်စီစခန်းတွေစီကိုတိုင်ကြားခဲ့ပေမဲ့လည်းဆောင်ရွက်ပေးတာမရှိခဲ့တာကြောင့် AAC ကိုတိုင်ကြားလိုက်တော့မှ AA ကနေမြေရှင်းလင်းပေးခဲ့တာဖြစ်တယ်လို့ပြောဆိုကြပါတယ်။2016နှစ်2019ခုနှစ်တွေကမောင်တော်နေချာဆောင်ရေစခန်းတွေနဲ့စစ်တပ်စခန်းတချို့ကိုအာစာကဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်ထိခိုက်သေးဆုံးတာတွေများခဲ့လို့မြန်မာစစ်တပ်ဟာအကြီးအကျယ်နေမြေရှင်းလင်းခဲ့ပါတယ်။2021နဲ့2022ခုနှစ်တွေမှာလည်းအာစာဟာမောင်တော်မြို့နယ်ကနေရာတချို့မှာနေချာဆောင်ရေတပ်ဖွဲ့ဝင်တွေနဲ့မကြာခဏထိတွေ့တိုက်ပွဲတချို့ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့စစ်ရေးပြန်လည်တင်းမာလာနေချိန်မှာစစ်ကောင်စီတပ်ဟာရခိုင်ပြည်နယ်အထက်လက်နက်ဆန်သက်ပစ်ခတ်တာတွေကိုတိုးပြီးလုဆောင်လာနေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ဇူလိုင်လ21ရက်နေ့ကကြောက်တော်မြို့နယ်ငကရရုတ်သားနဲ့ခေါင်းထုတ်ကြီးရွာတွေအနားကအမတ်ကိုစစ်စင်ရေးကွက်ကွင်းမှုဌာနချုပ်ကနေလက်နက်ငယ်တွေနဲ့ဆန်သက်ပစ်ခတ်ခဲ့ပါဗျ။နောက်ပိုင်းမှာလည်းလက်နက်ကြီးတွေနဲ့ဆန်သက်ပစ်ခတ်အောင်မယ်လို့အကြောင်းကြားထားတဲ့အတွက်စိုးရိမ်ထိတ်လန့်နေရတယ်လို့ငကရကြီးရွာသားတယောက်ကပြောပါဗျ။အဲ့ဒီရွာတွေကဒေသခံအများစုတို့ဟာမြို့ပေါ်ကစစ်ပီးရှောင်စခန်းတွေမှာနေထိုင်နေကြရပြီးလေလုံတဲ့အချိန်မှာပဲရွာတွေကိုပြန်လည်နေထိုင်ကြရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့နဲ့9ရက်နေ့တွေကလည်းမင်းပြမြို့နယ်စစ်ကောင်စီတင်တန်းကျောင်းတိုင်းပဟိုကိုကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တမ်းတွေကို2ရက်ဆက်တိုက်ကြားခဲ့ရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ရခိုင်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့အကြား2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကစတင်ပြီးအပြည့်အခက်ရက်စေးခဲ့ပေမဲ့စစ်ကောင်စီဘက်ကစစ်အင်အားဖြစ်တင်းနေတယ်လို့စစ်ရေးပြင်ဆင်မှုတွေရှိနေတယ်လို့သတင်းထွက်ပေါ်နေပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံဘင်ဒရိုဘင်ခေါ်ရွာတော်မျိုးကလီမိုဟန်ဘဟာဒူပကံအယက်မှာ58ပေအမြင့်ရှိတဲ့ရက်တော်မှုဖျားဆင်းတူတော်နဲ့ဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းဖွင့်ပွဲအခမ်းအနားကိုဇူလိုင်လ22ရက်နေ့ကကျင်းပခဲ့ပါဗျ။ဖွင့်ပွဲအခမ်းအနားကိုဘင်္ဂလားဒေ့ရှ်နိုင်ငံဒေသအသီးအသီးကထင်ရှားတဲ့ဆရာတော်ကြီးတွေနဲ့အတူစစ်တကောင်းတောင်နယ်ရေယာဝန်ကြီးဘီဘဟာဒူဥရွှေစိန်တို့ကတက်ရောက်ခဲ့ကြပါတယ်။အမြင့်58ပေရှိတဲ့ရွှေဗုဒ္ဓဆင်းထူတော်ကိုကျောင်းအဝင်လမ်းမပေါ်မှာတည်ထားတာဖြစ်ပြီးထိုင်းနဲ့မြန်မာနိုင်ငံကဗုဒ္ဓဆင်းထူတော်တွေရဲ့လက်ရာအတိုင်းတည်ဆောက်ထားတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဆင်းထူတော်နဲ့ဗုဒ္ဓဘာသာကျောင်းတော်ကိုရခိုင်လူမျိုးပယံဆရာခင်မောင်ကတည်ဆောက်ပေးထားတာဖြစ်ပြီးတော့ရွာတော်ခရိုင်မှာလက်ရာအမြောက်ဆုံးနဲ့အလှဆုံးလို့ဆိုထားပါတယ်။ကတာစေတန်းကျော်အကုံကြခံထားပြီးစစ်တကောင်းတောင်နယ်ရေယာဝန်ကြီးအပါအဝင်ဒေသခံပြည်သူတွေရဲ့ထိဝင်လှူဒန်းငွေတွေနဲ့အဲ့ဒီဖုံးတော်ကြီးအကြောင်းကိုတိဆောက်ထားတာလို့သိရပါတယ်ရှင်ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါကိုချင်းမင်းကိုစီယာတော်ကိုလာမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကိုစစ်ကောင်စီကအကြောင်းမဲ့ကျိုးပေးတပ်ဖြတ်ခဲ့တဲ့တနှစ်ပြည့်မြောက်ခဲ့တဲ့ဇူလိုင်လ23ရက်နေ့မှာစစ်ကောင်စီကိုလူငယ်အဖွဲ့တွေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဆန်းရှောင်းပင်မှာတပိတ်စစ်ကြောင်းနဲ့ Revolution Force အဖွဲ့တို့ကပူးပေါင်းပြီးတော့ရန်ကုန်မြို့လေကဂုံးကျော်တပ်သားတခုမှကဘာတီတွေဦးတန်းမကြည့်ဘူးဆိုတဲ့စကားသားကိုရှိတ်ဆွဲထားခဲ့ကြတာဖြစ်ပါတယ်။စစ်ကောင်စီတပ်တွေရန်ကုန်မြို့လိုနေရာအနက်လုံခြုံရေးတင်းကျပ်ထားတဲ့ကြားကပဲအကျဉ်းသားတွေကိုရရက်ဆက်ဆက်အသက်ခံခဲ့ရတာကိုအမျက်ဆုံးရပ်တန့်ပေးဖို့ဆိုပြီးအခုလိုဆန္ဒထုတ်ဖော်တာလို့အဲ့ဒီအဖွဲ့ကဆိုထားပါတယ်။အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားတွေကိုလက်ရှိကာလမှာထောင်ပြင်ထုတ်ပြီးတပ်ဖြတ်နေတဲ့စစ်ကောင်စီကိုကြည်သူရည်ရင်နဲ့ကဘာတေတွေဥတန်းကြည်မီမဟုတ်ပါဆိုပြီးတော့လေအဲ့ဒီလူငယ်အဖွဲ့တွေကဆိုထားကြပါဗျ
Cambodia Nangaye, you got Wego, Zulala Nasato Yeni, Maniga, Chimpa Gayama, Leshi Anayatare, Wenjicho Hansaye, Cambodia, Pietu Party, CPP Gabe, Yanom Yet Nayashi Kebari. At the corner say she had Kamani Gay Daha Hansaha, Tatangoya, Shisanga Kunikadega, Aku Shanti, Cambodia Nangango, Osho Lagaraba. Aku you got Wemale, Tugo Sinko Nine, a Daikan Party Gonsan Rego, Nangaregani, Mount Tota Nainamo, Jambamashi and Ayara Luthi Yabari. Honsanye Partiha, Alrado Amet de Yanasanga Nia Loma and Ayashi get a dread. Nanga Anago Seller Sokan Tabida Pitugo, Anna Lip Yang Bibo season Tari Luthi Yabari. You got way Jimba Kani, a shema, Adiga Adaikan Party de Kugo, Pipia Kebari. We Jim Abimasone, Lutu Otema, Matin Shari, Parting is Sakona Kugabe, Wayo Shimpian Gabe me. Any party do we hale, the Niyama and Namiyashi gave Luthi Yabarishi. Now, is the other day, Nizin, the Dintin Samoni Garo de la Babe. Now, Niri Male, Tujare, the Dinugo, celebrating Sabito Mabashi. Tomorrow, Narizia, the Dintanaga, tolling at the Dinugo, www.narizia.goma, we out tissue Nadalu, Facebook, YouTube, Telegram, Domale, we out tissue Namari. Narizia Yotango, tissue bigger jarret, dread Chizumia de Marishi, along Shulan, Jama Jabazi.